အားလုံးမင်္ဂလာပါ။မလေးစကားပြောအစီအစဉ်မှပြန်လည်ကြိုဆိုလိုက်ပါရစေ။ဒီနေ့ဗီဒီယိုလေးမှာဆိုရင်လည်းမလေးစကားပြောပဲကျွန်တော်ပြောပြပေးသွားမှာဖြစ်ပါရစေ။ဒီဗီဒီယိုလေးမစတင်ခင်မှာကျွန်တော်ရဲ့ channel ကို subscribe ပနည်းရသေးတယ်လို့ရှင်subscribe လေးဖြည့်နှက်ပြီးအားပေးသွားပါလို့တောင်းဆိုပါရစေ။ဒါကိုသုံးလို့မရဘူး။ ini tabule guna ini tabule guna ini ဆိုတာဒီဟာတာဘိုလေးဆိုတာမရနိုင်ဘူးဂုဏဆိုတာသုံးတာဒီနေ့တာဘိုလေးဂုဏဆိုတော့ဒါကိုသုံးလို့မရဘူးလို့ပြောတာပါเนาะဒီနေ့တာဘိုလေးဂုဏဒီနေ့ဆိုတာဒီဟာတာဘိုလေးဆိုတာမရနိုင်ဘူးဂုဏဆိုတာအသုံးပြုတာသုံးတာကိုပြောတာဒီနေ့တာဘိုလေးဂုဏဆိုတော့ဒါကိုသုံးလို့မရဘူးလို့ကျွန်တော်တို့ဒါပြောတာဖြစ်ပါတယ်เนาะဒီနေ့တာဘိုလေးဂုဏဒီနေ့ဆိုတာဒီဟာတာဘိုလေးဆိုတာမရနိုင်ဘူးဂုဏဆိုတာအသုံးပြုတာသုံးတာကိုပြောတာအင်းဤတာဘိုလေးဂုဏဒါကိုသုံးလို့မရဘူးလို့ကျွန်တော်တို့ပြောတာဖြစ်ပါတယ်ကျွန်တော်ဘာမှမစားကျင်ဘူးဆာယတမောင်းမကန်အပပဆာယတမောင်းမကန်အပပဆာယတမောင်းမကန်အပပဆာယဆိုတာကျွန်တော်တမောင်းဆိုတာမလို့ကျင်ဘူးမကန်ဆိုတာစားတာအပပဆိုတာပါလေဆိုင်ရတမောင်းမကန်အပါပါဆိုတော့ကျွန်တော်ဘာမှမစားခြင်းဘူးလို့ကျွန်တော်ဒါပြောတာဖြစ်ပါတယ်ဆိုင်ရတမောင်းမကန်အပါပါဆိုင်ရဆိုတာကျွန်တော်တမောင်းဆိုတာမလို့ခြင်းဘူးမကန်ဆိုတာစားတာတမောင်းမကန်ဆိုတော့ဒါမစားခြင်းဘူးလို့ပြောတာအပါပါဆိုတာဘာမှဆိုင်ရတမောင်းမကန်အပါပါကျွန်တော်ဘာမှမစားခြင်းဘူးလို့ပြောတာပါเนาะအဲ့ဒီလိုမပြောနဲ့ Jangan cakap ini macam. Jangan cakap ini macam. Jangan sera melau ne, ma ne lo adik bayare. Cakap sera piora. Ini macam sera dilo. Jangan cakap sera mapio ne, ini macam sera dilo. Jangan cakap ini macam. Dilo mapio ne lo piora ba no. Jangan sera melau ne, ma ne lo adik bayare. Cakap sera piora. Ini macam sera dilo. Jangan cakap ini macam.အဲ့ဒီလိုမပြောနဲ့လို့ကျွန်တော်ဒါပြောတာဖြစ်ပါတယ်เนาะဘယ်တခုရွေးရမှမသိဘူးမာနာစတုပိလေတတောမာနာစတုပိလေတတောမာနာစတုပိလေတတောမာနာစတုဆိုတာဘယ်တခုပိလေဆိုတာကျွန်တော်ဒါရွေးတာတတောဆိုတာမသိဘူးမာနာစတုပိလေတတောမာနာစတုပိလေတတောဘယ်တခုရွေးရမှမသိဘူးလို့ပြောတာပါเนาะမာနစတုဆိုတာဘယ်တခုပိလေဆိုတာရွေးတာတတောင်းဆိုတာမသိဘူးမာနစတုပိလေတတောင်းဘယ်တခုရွေးရမှမသိဘူးလို့ကျွန်တော်ဒါပြောတာဖြစ်ပါတယ်เนาะမာနစတုဆိုတာဘယ်တခုပိလေဆိုတာရွေးတာတတောင်းဆိုတာမသိဘူးမာနစတုပိလေတတောင်းဘယ်တခုရွေးရမှမသိဘူးလို့ပြောတာပါเนาะအိမ်ပြန်ရောက်ရင်ငါ့ကိုဖုန်းဆက်ဖို့မမေးနဲ့เนาะSampai rumah, jangan lupa telefon saya. Sampai rumah, jangan lupa telefon saya. Sampai rumah sera, impian yau ye, jangan sera melau ne mane no. Jangan lupa sera, mami ne lupa, telefon saya sera ngau pon sepa. Tawar ku ateng ejin ti abo no, ko in lare. Labi lu teru api yang doa mebo no, api yang doa lu sen, tawar ku aku teng ejin usui no.โอเคมิ้นเปลี่ยนนายนะဟုတ်ပြီတကယ်လို့မင်းအိမ်ရောက်ရင်တော့ငါ့ကိုဖုန်းဆက်ဖို့မမေ့နဲ့ဘူးပေါ့နော်မင်းပြန်အိမ်ကြောင်းဒီလိုပဲကို့မိဘရင်သွားတယ်မိဘတွေကကိုသားသမီးပြန်လွှတ်လိုက်တယ်နော်အကိုအိမ်ကိုပြန်တဲ့ခါမျိုးကြရင်ဒီလိုပေါ့ကို့အိမ်ပြန်ယောက်ျားကိုမိဘကိုအကြောင်းကြားခိုင်းတာဒီဟာမျိုးစာအုပ်လေးကျွန်တော်ဒါဒီလိုမျိုးသုံးလို့ရတယ်နော်အိမ်ပြန်ရောက်ရင်ငါ့ကိုဖုန်းဆက်ဖို့မမေ့နဲ့နော်ရောက်ပြီဆိုတဲ့အကြောင်းပေါ့နော်ဒီလိုပုံစံလေးကိုမေ့ထားတာနော်စံပိုင်းရူမှာဂျန်ငန်လိုပတ်တယ်လီဖုန်းဆိုင်ရာစံပိုင်းရူမှာJangan lupa telefon saya. Sampai sudah yau sira, rumah sudah eng. Sampai rumah sudah eng yau yang lo di bayar eh. Jangan lupa sudah meminet. Jangan lupa sudah meminet. Telefon saya phone sepo. Aku phone sepo bu, no. Sampai rumah jangan lupa telefon saya. Eng yau yang aku phone sepo meminet no lo piora no. Sampai rumah sudah eng yau yang jangan lupa meminet. Telefon saya.ငါကိုဖုန်းဆက်ဖို့နော်စံပိုင်းတော့မှာဂျန်ကလူပတ်တယ်လီဖုန်းဆိုင်ရာအိမ်ရောက်ရင်ငါကိုဖုန်းဆက်ဖို့မမေ့နဲ့တော့လို့ပြောတာပါနော်မ
ငါနာမည်ကိုမသိဘူးလား တာတောင်းနာမဆယကတာတောင်းနာမဆယကတာတောင်းစရာမသိဘူးလားနာမစရာနာမည်ဆယကစရာကျွန်တော်ကိုတာတောင်းနာမဆယကကျွန်တော်နာမည်ကိုမသိဘူးလားတော့မဟုတ်ငါနာမူငါနာမည်ကိုမသိဘူးလားလို့ပြောတဲ့အဓိပ္ပာယ်ပါနော်တာတောင်းနာမဆယကအဲဒီအမျိုးလေးတွေကိုပြောတာနော်တာတောင်းနာမဆယကငါနာမည်ကိုမသိဘူးလားဒါမှမဟုတ်ကျွန်တော်နာမည်ကိုမသိဘူးလားတာတောင်းဆိုတာမသိဘူးနာမဆိုတာနာမည်ဆယဆိုတာကျွန်တော်ကားဆိုတာလားလို့အဓိပ္ပာယ်ရတယ်တာတောင်းနာမဆယကငါနာမည်ကိုမသိဘူးလားဒါမှမဟုတ်ရင်လေကျွန်တော်နာမည်ကိုမသိဘူးလားလို့ပြောတဲ့အဓိပ္ပာယ်ပါနော်ဘလောက်ကြာမှလဲဘရပလာမဘရပလာမဘရပဆိုတာဘလောက်လဲလာမဆိုတာကြာတာဘရပလာမဆိုတော့ဘလောက်ကြာမှလဲလို့ပြောတာပါနော်ဘရပလာမဘလောက်ကြာမှလဲဘရပဆိုတာဘလောက်လဲလာမဆိုတာကြာတာဘရပလာမဆိုတော့ဘလောက်ကြာမှလဲလို့ပြောတဲ့အဓိပ္ပာယ်ပါနော်ငါတော့မသိဘူးဆာယပွန်တတောဆာယပွန်တတောဆာယပွန်ဆိုတာငါလဲကျွန်တော်လဲတတောမသိဘူးเนาะဆာယပွန်တတောငါတော့မသိဘူးဆာယဆိုတာကျွန်တော်ပွန်ဆိုတာလဲပဲတတောဆိုတာမသိဘူးဆာယပွန်တတောဆိုတော့ငါတော့မသိဘူးလို့လဲဘာသာပြန်လို့ရတယ်ကျွန်တော်တော့မသိဘူးလို့လဲဘာသာပြန်လို့ရတယ်ကျွန်တော်ခန်းခါတာပြောတယ်ဆာယဆိုတဲ့အဓိပ္ပာယ်ကတော့ကျွန်တော်ပဲเนาะဒါပေမဲ့ဘာသာပြန်တာကိုစီလျော်တို့တင့်တော်တို့နားလည်အောင်ကျွန်တော်ဘာသာပြန်လို့ရတယ်เนาะဆာယပွန်တတောငါတော့မသိဘူးဒါမှမဟုတ်လို့ရှင်လေကျွန်တော်တော့မသိဘူးဘယ်လိုစီလျော်မလဲကိုစီလျော်တို့ဘာသာပြန်လို့ရတယ်เนาะဆာယပွန်တတောငါတော့မသိဘူးဆာယဆိုတာကျွန်တော်ပွန်ဆိုတာလဲပဲတတောဆိုတာမသိဘူးဆာယပွန်တတောငါတော့မသိဘူးသို့မဟုတ်ကျွန်တော်တော့မသိဘူးလို့ပြောတဲ့အဓိပ္ပာယ်ပါเนาะပကံစေးပါจุจิပင်ကံจุจิပင်ကံจุจิဆိုတာကျွန်တော်တို့ဒါစေးကြောတာပင်ကံဆိုတာပကံများจุจิပင်ကံဆိုတော့ဒါပကံစေးပါလို့အဓိပ္ပာယ်ရတယ်จุจิပင်ကံပကံစေးပါလို့အဓိပ္ပာယ်ရပါတယ်เนาะဒါကိုထပ်မပြောနဲ့တော့ini jangan cekak lagi ini jangan cekak lagi ini sura dia jangan sura melau ne ma ne cekak sura pyo da lagi sura naw tha ini jangan cekak lagi sura da go tha ma pyo ne do lo pyo de dei ba ba no ini jangan cekak lagi ini sura dia jangan sura melau ne ma ne lo dei ba ya de cekak sura pyo da jangan cekak sura ma pyo ne do no lagi sura naw tha ini jangan cekak lagiဒါကိုထပ်မပြောနဲ့တော့နောက်ထပ်မပြောနဲ့တော့လို့ပြောတဲ့အဓိပ္ပာယ်ပါเนาะဤနီးဂျန်ကန်ချက်ကလကီဒါကိုထပ်မပြောနဲ့တော့ဒါကိုနောက်ထပ်မပြောနဲ့တော့ဒီလိုမျိုးလေးပြောလို့ရတယ်เนาะဤနီးဆိုတာဒီဟာဂျန်ကန်ဆိုတာမလုံးနဲ့မားနဲ့ချက်ကပ်ဆိုတာပြောတာချက်ကပ်ဆိုတာပြောတာလကီဆိုတာနောက်ထပ်ဤနီးဂျန်ကန်ချက်ကလကီဒါကိုထပ်မပြောနဲ့တော့ဒါကိုနောက်ထပ်မပြောနဲ့တော့လို့ပြောတဲ့အဓိပ္ပာယ်ပါเนาะကျွန်တော်ကုညီယုံတသက်ပါဆာယတောလောင်းဆာယဆာယတောလောင်းဆာယဆာယဆိုတာကျွန်တော်တောလောင်းဆိုတာကုညီတာဆာကြာဆိုတာမျှတာဆာယတောလောင်းဆာကြာဆိုတော့ကျွန်တော်ကုညီယုံတသက်ပါလို့ပြောတဲ့အဓိပ္ပာယ်ပါเนาะဆာယတောလောင်းဆာကြာကျွန်တော်ကုညီယုံတသက်ပါဆာယဆိုတာကျွန်တော်တောလောင်းဆိုတာကုညီတာဆာကြာဆိုတာမျှတာဆာယတောလောင်းဆာကြာကျွန်တော်ကုညီယုံတသက်ပါလို့ပြောတာเนาะတချို့ကအခွင့်အရေးလိုချင်လို့ကုညီတာဖြစ်မယ်နောက်တစ်ခုကဒီပတ်စံရလို့ကုညီတာတရားမျိုးလေးတွေရှိတယ်เนาะဒါပေမဲ့တချို့ကစကားပြောတာကြတော့ကျွန်တော်ကကုညီယုံတက်တက်ပါဗောနော်ဒီလိုမျိုးပြောချင်ဆာယတောလောင်းဆာကျာဆာယတောလောင်းဆာကျာဆာယဆိုတာကျွန်တော်တောလောင်းဆိုတာကုညီတာစာကြာဆိုတာမျှတာဆာယတောလောင်းဆာကျာဆိုတော့ကျွန်တော်ကုညီယုံတက်တက်ပါလို့ပြောတဲ့အဓိပ္ပာယ်ပါเนาะအိစမရှိပါဘူးတကိစတကိစတကိစဆိုတာကျွန်တော်ဒါကိစ္စမရှိပါဘူးလို့ပြောတာเนาะအကြောင်းတစ်ခုခုတွေပါလေပြောမယ်ဆိုရင်တကိစကိစ္စမရှိဘူးတကိစကိစ္စမရှိဘူးတကိစဆိုတာကိစ္စမရှိဘူးလို့ပြောတဲ့အဓိပ္ပာယ်ပါเนาะဟုတ်ကဲ့ပါဒီနေ့ဗီဒီယိုလေးမှာဆိုရင်လည်းကျွန်တော်ကဒါနားလည်လွယ်အောင်ပြောပြထားတဲ့မလေးစကားပြောပဲဖြစ်ပါတယ်ကျွန်တော်
တော်ဗီဒီယိုအခုလိုအဆုံးထိကြည့်ပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။နောက်ဗီဒီယိုမှာတခါပြန်တွေ့ပါမယ်။